ဖျားသခင်ဤနေစဉ်နှုတ်ကပတ်တော်များဖျားသခင်ဤတမန်တော်နှင့်သက်ဆိုင်သည့်ဖော်ပြချက်တွင်ဖျားသခင်သည်သူဤစိတ်သဘောထားနှင့်အနှစ်သာရတို့ကိုဖော်ပြသည်သူဤတမန်တော်နှင့်ဆိုင်သောဖော်ပြချက်သည်လူသားမျိုးနွယ်ဤအပြုသဘောဆောင်သည့်အရာမျိုးစုံနှင့်သက်ဆိုင်သည့်အနှစ်ချုပ်များနှင့်လူသားမျိုးနွယ်အတိအမှတ်ပြုသည့်ထွက်ဆိုချက်များပေါ်အခြေမခံထားပေဖျားသခင်ဤနှုတ်ကပတ်တော်များသည်ဖျားသခင်ဤနှုတ်ကပတ်တော်များဖြစ်သည်ဖျားသခင်ဤနှုတ်ကပတ်တော်များသည်တမန်တော်ဖြစ်သည်ထိုနှုတ်ကပတ်တော်များသည်လူသားမျိုးနွယ်ယက်တီသည်သည်အခြေခံအုတ်မြစ်နှင့်ဥပရေသားတို့ဖြစ်ပြီးလူသားမျိုးနွယ်မှအစပြုဖြစ်ပေါ်လာသည့်တပ်ဝင်ယုံကြည်မှုဆိုသောအရာများသည်ဖျားသခင်ဤပြစ်တင်ရှုံချခြင်းခံရလေသည်ထိုအရာများကိုသူလက်သင့်မခံပေသူဤမိမ့်မွက်ချက်များဤဇင်းမြင့်သို့မဟုတ်အခြေခံအကြောင်းရင်းဖြစ်ဖို့ဆိုသည်မှာပို၍နေသေးပေသည်ဖျားသခင်သည်သူဤနှုတ်ဘတ်တော်များအပြင်သူဤစိတ်သဘောထားနှင့်သူဤအနှစ်သာရတို့ကိုဖော်ပြသည်သူ၌ဖျားသခင်ဤအနှစ်သာရရှိသည့်အတွက်ဖျားသခင်ဤဖော်ပြချက်အပြင်ဖြစ်ပေါ်စေခဲ့သည့်နှုတ်ဘတ်တော်များအားလုံးသည်တမန်တော်ဖြစ်ပြီးသူသည်အပြုသဘောဆောင်သည့်အရာအားလုံးဤလက်တွေ့ရှိတရားဖြစ်သည်ဤဖောက်ပြန်ပျက်စီးသည့်လူသားမျိုးနွယ်သည်ထိုနှုတ်ကပတ်တော်များကိုမြည်သည့်နေရာထားပါစေသို့မဟုတ်မြည်သို့သတ်မှတ်ပါစေသို့မဟုတ်မြည်သို့ရှုမြင်ပါစေသို့မဟုတ်မြည်သို့နားလည်ပါစေဖျားသခင်၏နှုတ်ကပတ်တော်များသည်တမာတရားဖြစ်သည်ဆိုသည့်အချက်ကမြည်သည့်အခါမှမပြောင်းလည်ပေဖျားသခင်၏နှုတ်ကပတ်တော်များကိုမြည်မြပြောကြားပြီးဖြစ်ပါစေ၎င်းတို့ကိုဤဖောက်ပြန်ပျက်စီးပြီးအပြည့်ရှိသောလူသားမျိုးနွယ်သည်မိမြပြစ်တင်ရှုတ်ချပါစေနှုတ်ကပတ်တော်များကိုမဖြန့်ဖြူးသည့်အထိပြီးလျင်ဖောက်ပြန်ပျက်စီးသည့်လူသားမျိုးနွယ်၏အထင်မြင်သေးခြင်းဖြင့်ကြုံရသည့်အထိပင်ရှိပါစေဤအခြေအနေများတွင်ပင်ပြောင်းလဲ၍မရနိုင်သည့်အမှန်တရားတစ်ခုဆက်လက်တည်ရှိနေလေသည်အထက်တွင်ဖော်ပြသွားသည့်အကြောင်းရင်းများကိုထောက်ဆလင်ပင်လူသားမျိုးနွယ်တို့တန်မိုးထားသည့်ယဉ်ကျေးမှုနှင့်ထုံတန်းစင်လာများဆိုသည့်အရာများသည်အပြုသဘောဆောင်သည့်အရာများဖြစ်မလာနိုင်ပေ။တမာတရားလည်းဖြစ်မလာနိုင်ပေ။ဤသည်မှာမပြောင်းလဲနိုင်ပေ။ပြောင်းလဲမှုများသို့မဟုတ်အချိန်ကုန်လွန်သွားခြင်းတို့ကြောင့်လူသားမျိုးနွယ်၏ထုံတန်းအစဉ်လာရိုးရာယဉ်ကျေးမှုနှင့်ဖြစ်တည်မှုနီလန်းတို့သည်တမာတရားဖြစ်လာလိမ့်မည်မဟုတ်ပေ။လူသားမျိုးနွယ်၏ပြစ်တင်ရှုတ်ချခြင်းသို့မဟုတ်မေးလျော့တတ်ခြင်းတို့ကြောင့်ဖျားသခင်၏နှုတ်ကပတ်တော်များသည်လူတို့၏စကားများဖြစ်လာလိမ့်မည်မဟုတ်ပေ။ဤနှစ်သာရသည်လုံးဝပြောင်းလဲလိမ့်မည်မဟုတ်ပေ။တမာတရားသည်အမြဲတမ်းတမာတရားဖြစ်သည်။ဤ၌အမှန်တရားတည်ရှိလေသည်။လူသားမျိုးနွယ်အကျဉ်းယုံထားသည့်ဆိုရိုးများအလုံးသည်စာတန်၌အစပြုလာလေသည်။၎င်းတို့သည်လူတို့၏စိတ်ကူးများနှင့်အယူဆများဖြစ်သည်။လူတို့၏သွေးဆူခြင်းမှပင်ပေါ်ပေါက်လာ၍အပြူသဘောဆောင်သည့်အရာများနှင့်လုံလုံလျက်လျက်မသက်ဆိုင်ပေ။သို့တော်ညာလည်းဖျားသခင်၏နှုတ်ကပတ်တော်များကမူဖျားသခင်၏အနှစ်သာရနှင့်အစဉ်တန်းတို့နှင့်သက်ဆိုင်သောဖော်ပြချက်များဖြစ်သည်။သူသည်ဤနှုတ်ကပတ်တော်များကိုမြည်သည့်အကြောင်းရင်းတို့ဖော်ပြလေသနည်း။ထိုနှုတ်ကပတ်တော်များသည်တမာတရားဖြစ်သည်ဟုငါအဘဲကြောင့်ပြောသနည်း။အကြောင်းရင်းမှာဖျားသခင်သည်အရာခတ်သိဥပရိသများအခြေခံသဘောတရားများအရင်းမြစ်များအနှစ်သာရများအဖြစ်မှန်များနှင့်နတ်နည်းမှုများအားလုံးတို့ကိုအုပ်ဆိုးပြီး၎င်းတို့ကိုဖျားသခင်၏လက်ထဲတွင်စုပ်ကိုင်ထားသည်ပြီးလျင်ဖျားသခင်တပါးတည်းသာလျှင်အရာခတ်သိအခြေခံသဘောတရားများအဖြစ်မှန်များအမှန်တရားများနှင့်နတ်နည်းမှုများအားလုံးတို့ကိုတည်ထားသည်သူသည်၎င်းတို့၏မူလစင်မြင့်များနှင့်၎င်းတို့၏အရင်းမြင့်များသည်အမှန်တကယ်မြည်သည့်အရာဖြစ်သည်တို့ကိုသိထားသည်ထို့ကြောင့်ဖျားသခင်၏နှုတ်ကပတ်တော်များ၌ထုတ်ဖော်ပြထားသည့်အရာခတ်သိမ်းအတိတ်ပဲသတ်မှတ်ချက်များသာလျှင်အမှန်ကန်တိကျဆုံးဖြစ်ပြီးဖျားသခင်၏နှုတ်ကပတ်တော်များတွင်ရှိလူသားမျိုးနွယ်တို့သတ်မှတ်ချက်များသာလျှင်လူသားမျိုးနွယ်တို့တစ်ခုတည်းသောစံနှုန်းလူသားမျိုးနွယ်ဘဝရည်တည်သင့်သည့်
တစ်ခုတည်းသောမှတ်ကြောင်များဖြစ်လေသည်။